မင်္ဂလာပါခင်ဗျ Telegram Free Channel ကနေနေ့စွာကြိုဆိုလိုက်ပါတယ် Telegram Free Channel မှာမိတ်ဆွေတို့အတွက် letter site တွေ formula တွေတင်ပေးသွားမှာမို့ကျွန်တော်တို့ရဲ့ channel လေးကို join ပြီးအားပေးကြပါဦးဒီတစ်ပတ်ကျွန်တော်တို့တကော့ကောင်းပေါက်ပေးစေနာကြီးနဲ့တကော့ကောင်းမွေ3ညခွန်အောင်ခဲ့တယ်လက်ဆောင်အခွေ3-4-3ညခွန်2ကြိမ်ဆက်တိုက်အောင်ခဲ့တယ်ဆိုတော့ကကျွန်တော်ရဲ့မိတ်ဆွေများခင်ဗျာလာမဲ့အပတ်စဉ်အတွက်မိတ်ဆွေတို့အတွက်ပေါက်ကနန်းတွေကစောက်ကြနေပါတယ်လာမဲ့အပတ်စဉ်မှာလည်းပဲတကော့ကောင်းမွေးနဲ့လေးလုံးခွေပူးကိုကန်ဆက်လို့ရပါတယ်ပေါက်ကနန်းတွေကမိတ်ဆွေတို့စောက်ကြနေမှာမလွဲပါဘူးအဲတော့မနက်ပိတ်ညနေပိတ်ကနန်းတွေကဝမ်းချင်းတွေပေးနေတာကျွန်တော်ဇက်တိုက်ပြောခဲ့တယ်နော်အဲတော့9ပိတ်10ပိတ်က9-3ညဝမ်းချင်း10-3ဝမ်းချင်း3ညအပိတ်10ပိတ်က3ည5ဝမ်းချင်း10-3ဝမ်းချင်းဇက်တိုက်အဲ့ဒီမနက်အပိတ်ညနေပိတ်အပိတ်တွေကဝမ်းချင်းပေးတယ်မနက်ဖြန်ကျွန်တော်တို့တူညီနေတယ်10-3ဝမ်းချင်း10-3ဝမ်းချင်းတူညီနေတယ်အဲ့တော့မနက်ပိတ်ညပိတ်ညနေပိတ်ကနန်းဝမ်းချင်းလေးတွေနဲ့ကျွန်တော်တို့မနက်ဖြန်အတွက်အထူးကြိုးစားထားပါတယ်။နော်နေ့တိုင်းဖရီးတွေကတော့ဒီနေ့လဲအောင်တယ်မနေ့ကလဲအောင်တယ်ဖရီးတွေကနော်။အဲ့တော့မနက်ဖြန်ပေါက်ပြီးအောင်ကျင်ပါတယ်။နော်ပေါက်ပြီးအောင်မယ်လို့လဲယူဆပါတယ်။3ရက်4လ2026အပိတ်နေ့တောက်ကြအပိတ်နေ့အိပ်ပြည့်ခြင်းပါတယ်။အဲ့တော့83ဝန်းချိန်3.5နှစ်ခွန်နေ့စဉ်ပေတာကီးနဲ့ကတ်လိုက်ပါမယ်နော်။ဖရီးကက်ကိုကျွန်တော်တို့83ဝန်းချိန်3.5နှစ်ခွန်ကီးနဲ့ကတ်လိုက်ရင်83ည85 8နဲ့8ခွန်33ည3532ခွန်တကွကောင်းမွေပေါက်ပေးစေနာကြီးတစ်ကြိမ်လေးလုံးခွေပူအောင်ခဲ့တယ်မနေ့ပြန်နေ့တိုင်းပေါက်ပေးအောင်မယ်ခမပြန်တွေ့ကြမယ်နေ့တိုင်းပေါက်ပေးအောင်ပါမယ်နော်